ခန္ဓာကိုယ်ကြီးကိုတစားစီတရုပ်ခွဲကြည့်နော်စပင်းကိုခေါင်းမှနေတဲ့စပင်းဟာဒီတိုင်းနေရင်တော့လှတာဒီတိုင်းနေတော့လှပါတယ်လှတယ်ဆိုတော့ तू ကမျက်လုံးကို तू ကမျက်မှန်စိမ့်တက်ပြီးတော့ကြည့်တာကိုအဲ့ဒီစပင်းကိုခုနကလှတယ်ဆိုတဲ့စပင်းကိုညှက်ပြီးတော့ तू တစ်ပါးသွားပေးကြည့်သူကမှမသိတာနော်ထမင်းပကံထဲမှာစပင်းတွေ့ရင်လူတိုင်းကရွံမုန်းကြတယ်ဝင်းချင်းလက်ဒီတိုင်းပဲမျက်ခုံးမွေးလေးကဘယ်လောက်လှတယ်လဲလှတဲ့မျက်ခုံးမွေးလေးသူ့နှုတ်ပေးပါလား तू သိမ့်ထားမလားလို့နော်စံပင်ဝင်းချင်းခြေသေးလက်သေးဟောခြေသေးတွေလည်းပဲကာလာတွေခြေထားကြတော်တော်များများတွေ့ရတယ်နော်ပြီးတော့ပန်းပြောက်တွေပါအပြောက်တွေပေါ့နော်လက်သေးတွေမှာရောပေါ့နော်အဲ့ဒါတွေကတစ်ခုချင်းခုနကခွာကြည့်လိုက်တဲ့အခါကျတော့32ကွက်ထားတာပေါ့တရုပ်ခွဲကြည့်တာအဲ့ဒီခွဲကြည့်လိုက်တဲ့အခါကျတော့တရုပ်တစ်ခုစီရပြီးထားပါတော့ပုံပြီးတော့ရပြီးထားပါတော့ဘယ်သူမှအဲ့ဒါမလိုချင်တော့ဘူးစံပင်ဝင်းချင်းခြေသေးလက်သေးသွားဟောသွားကလည်းပလဲလေးလိုလှပါတယ်သူ့သွားလေးကနှလို့အင်မတန်မှစီကြီးကြီးနဲ့လှပါတယ်ဆိုတော့အဲ့ဒီသွားကိုချွတ်ပြီးတော့ပေးဘယ်သူမှမယူခြင်းဘူးနော်ဝင်းချင်းခြေသေးလက်သေးသွားအရေးအသားအကျော်အယိုချင်းစီနော်အညွတ်နှလုံးအသက်အဖြစ်အစောဥမဥသိအစာအသက်စားသူနော်ပြီးကြည်တလေးပြီးသွေးချွေအစီကဲမြေကြီးစီချွေတထွေးနဲ့အစီချင်းငယ်32ခွတ်တာဘာတကူမှခုနတော့တွေ့တာစရာမရှိဘူးနော်ဖះလက်ထက်ကဟိုမာတိကမာတာဆိုတဲ့ဟာဒါအလုံးကြားဘူးကြတယ်အဲ့ဒီမာတိကမာတာဆိုတဲ့ဟာရဟန်းတော်များတရားကျင့်တော်ရှင်ဘုရားတော်ကျင့်တဲ့တရားကိုတပည့်တော်တို့ဟိုကျင့်ခွင့်ရမလားရှင်ဘုရားတော်ကျင့်တဲ့ဟာကိုတပည့်တော်လူတွေရောကျင့်လို့ရမလားတပည့်တော်တို့သနာတော်အပြင်သင်ပေးပါဆိုတော့ရဟန်းတော်များကနေသင်ပေးတာအဲ့ဒီ32ကွတ်ထာတာပဲအဲ့ဒီ32ကွတ်ထာတာကို तू ကပွားရင်နေခုနလိုပဲတဖြည်းဖြည်းနဲ့အတုပနမိတ်ထင်ပြီးတော့နောက်ဆုံးအနာဂံဖြစ်သွားတာအနာဂံဖြစ်တဲ့အချိန်ကျတော့ तू ကအကုန်လုံးဟိုပဋိသမိတာပတ္တအဘိညာဉ်တွေပါအကုန်ရသွားတယ်နော်အဘိညာဉ်တွေရတဲ့အခါကျတော့ဖလားသမဘတ်ဝင်စားအနာဂါမိဖို့ကိုဝင်စားတဲ့အခါကျတော့ဟိုဖလားသမဘတ်မှာထတဲ့အခါကျတော့မလေးချမ်းသာလိုက်တာနော်ချမ်းသာလိုက်တာဟုတ်တော့ချမ်းသာလိုက်တာငါတောင်အဲ့လောက်ချမ်းသာရင်ငါရဲ့သားတွေဖြစ်တယ် तू ကဘုန်းကြီးတွေရော तू ကသားလို့ချစ်တာပေါ့နော် तू ကဟိုတော့တော်တော်များများပြုစုထားတယ်အဲ့ဒီရွာကြီးမှာပေါ့ကျန်တဲ့လူတွေကိုစီးယုံပြီးတော့ तू ကရန်တော်များတရားအားထုတ်ခွင့်ရအောင်တော့ तू ကဆုံးနေလဲပို့တယ်အကြောင်းတွေလဲဆောက်ပြီးတယ်အကြောင်းဆိုတော့မဲ့ဟိုတော့လေးတိုင်တင်အကြောင်းလေးတွေပေါ့ဗျာနော်ငါတော့အဲ့လောက်ချမ်းသာရင်ငါရဲ့သားတော်တွေဖြစ်တဲ့ရဟန်းတော်များဘလို့ချမ်းသာကြပါလိမ့်မလဲဆိုပြီးကြည့်လိုက်တဲ့အခါကျတော့လာနော်ပုထုဇဉ်တွေပဲဖြစ်သေးတယ်နော်တန်ဃာတော်များကသူတို့ရဲ့နီးကိုပေးလိုက်တဲ့ဒကမာကြီးကတရားမြင်ရနေပြီကိုတော်ကြီးကနော်တရားတော်တော်နဲ့မရသေးဘူးပုထုဇဉ်ဘဝပဲရှိတယ်ဘာကြောင့်လို့ပါလဲဆိုပြီးတော့တစ်ခါပြန်ပြီးတော့ကြည့်လိုက်တယ်နော်ဘာလို့အစားတော့အဆင်မပြေတဲ့အတွက်ကြောင့်နော်ဘောဓနာတပ္ပယမဖြစ်တဲ့အတွက်ကြောင့်လို့မဖြစ်တာဘူးဆိုတော့အဲ့ဒီမှာဘောဓနာတပ္ပယမြတ်တအောင်နော်အချိုးကြိုက်တဲ့ပုဂ္ဂိုလ်ကအချိုးငပိကြိုက်တဲ့ပုဂ္ဂိုလ်ကငပိနော်အချင်းချင်းကြိုက်တဲ့ပုဂ္ဂိုလ်ကအချင်းချင်းဖြစ်အောင်တခါတည်းအဲ့ဒီမှာဘောဓနာတပ္ပယမြတ်တအောင်လှုပ်ကြွေးလိုက်တဲ့အခါကျတော့ခုနလိုအဲ့ဒီမှာတရားဝါရဲ3လတရားအထုတ်တဲ့သံဃာတော်များခုနလိုရဟန္တာအလုံးဖြစ်သွားကြတယ်နော်ခုနမာတိကမာတာကြီးဟာခုနပြောတဲ့32ကွဋ္ဌာတကိုဆင်ခြင်ပွားများတာနဲ့အနာဂါမိဖို့ရောက်သွားတာနော်32ကွဋ္ဌာတဟာဒါပြောရင်တော့သမထပါပဲအဲ့ဒီသမထကိုပွားရင်နဲ့တကယ်အတုပနမိတ်ထင်လာတဲ့အခါတမာတိရလာတဲ့အခါခုနကတမာတိတော်ဘုဒ္ဓယတာပဇာနာတိတမာတိရှိလာတဲ့အခါအမှန်တိုင်းမှန်တိုင်းသိအမှန်ကိုအမှန်တိုင်းသိသွားတာနော်အားကြောင့်မလို့ပွားများနိုင်ဖို့ပဲလိုတယ်ဒါတော့ညင်းနေကြတာသမထပဲဝိပဿနာပဲဆိုပြီးတော့ညင်းနေကြတာဘာလို့ညင်းစရာမလိုဘူးဆွမ်းနေထမင်းနေညင်းနေကြတာနော်ဆွမ်းနေထမင်းဟာမတူဘူးလားဆွမ်းနေထမင်းညင်းနေကြတာပဲဒီလားဘုန်းကြီးခေါ်ရင်ဘာလို့ခေါ်တော့လူတွေခေါ်တော့အတူတူမဟုတ်ဘူးလားအခေါ်ပဲกว่าတာအားကြောင့်မလို့ခုနကတော့အယိုးများတယ်တော့ဘာတော့မလုပ်ကြပါနဲ့နော်နိုင်နှင်းဖို့ပဲလို့တယ်တမာတိရှိအောင်ပွားများဖို့ပဲလို့တယ်တမာတိရှိတဲ့အခါကျတော့အတူတူပဲရှုပုံရှုနည်းกว่าကြပြီမဲ့မြင်မုံချင်းကြတော့တူရတယ်နော်ဘယ်ကမ္မထမ်းရိပ်တာပဲဖြစ်ဖြစ်မဟာစီပဲဖြစ်ဖြစ်မုတ်ကုတ်ပဲဖြစ်ဖြစ်ဆွန်လုံးပဲဖြစ်ဖြစ်မြေစင်းပဲဖြစ်ဖြစ်ကျန်တဲ့ဟာရှုပုံရှုနည်းกว่าကြတော့လည်းပဲမြင်မုံချင်းကြတော့တူတူမြင်ရတယ်